ီကဘာရဲမှာတတ်ထူးထင်ရှားရှိနေတဲ့အရာတွေအလုံးပေါ့နော်။ဒါပေမဲ့ဒီကဘာကြီးမရှိရရင်ရောမရှိခင်ကတော့ဘာရှိခဲ့လဲပေါ့နော်။ရှိပြီးတော့ရောအလုံးမရှိရရင်ရောဘာပြန်ရှိလာနိုင်လဲဆိုအဲ့အရာလေးတွေချက်တစ်ခုတွေးမိရပေါ့နော်။အဲအဲ့နဲ့ပတ်သက်ပြီးပဲရေးတာဟုတ်။ကဘာကြီးကဒီဟိုကဘာဝရှိရဲ့အရာတွေအကြောင်းပါပဲ။ပြန်ဒီလူတွေပေါ့နော်။အဓိကလူတွေကဒီကဘာလုံးထဲမှာနေနေရကြပြီပေါ့နော်။ဒါပေမဲ့ဒီကဘာကြီးကိုခဏမိနေရပေါ့နော်။ကဘာရဲမှာလုံးနဲ့ကဘာဆိုတာရှိရဲ့ချိန်ကအရန်ကြာပြီ။ဒါပေမဲ့အဲ့ကနောက်မှရှိလာတဲ့အရာတွေလူတွေကပုံပြီးအတိမတ်ဖြစ်ပါတယ်။ဒီကဘာလုံးကြီးကိုကြမိနေရ Sorry ကျော်။ဒါလေးကိုပြန်မမိစေချင်လို့တခြင်းပေါ့။Richard ချင်းရဲ့အဲ့လိုတယောက်တည်းအကြာကြီးရှိနေတဲ့အချိန်ကာလတစ်ခုပြီးရင်တခြင်းတစ်ပုတ်ပြီးရပုံပြီးလွယ်ရပေါ့နော်။ဟိုလိုကြီးဟိုလူတွေနဲ့အဲ့လိုရောအရန်ရောချင်းနေတဲ့အချိန်ဆိုတော့ကျွန်တော်ကတခြင်းရရန်ခတ်တယ်။Rachel တချင်ရင်ပေါ့နော်အဲ့လိုတခါတပုံးနဲ့တပုံးမတူပေါ့နော်တခါလေရောလဲအော်ဒီအကြောင်းအရာကြီးကောင်းထဲမှာရှိလို့ချင်းကိုရေးပစ်တယ်တခါလေရောလဲဒီတန်စင်လေးကောင်းထဲမှာရှိလို့ဒီအကြောင်းအရာတစ်ခုစာဖြစ်လာတယ်ပေါ့နော်ဆိုတော့ဟိုဒီတပုံးနဲ့တပုံးတော့မတူဘူးဟုတ်ကဲ့ကျွန်တော်ကဆို Rachel အတီကတချင်ဟိုအဆူပေါ့နော်ဆိုတော့မနက်က Rachel အချက်တချင်နဲ့လဲအလုံးမဆိုကြဘူးအဲ့လိုဒီကတော့မေးလာရချောအဲ့ရမစစားဘူးပေါ့နော်အဲအကောင်းဆုံးတော့ပေါ့နော်စာသားရေရှောစာသားလေးတွေလိုရင်းနှောင်းရင်ဟိုစိတ်ခံစားချက်တခုပေါ့နော်ဒီကောင်းတဲ့ဘက်ကတော့တခုရမယ်လို့ရချောအောင်ထားနေပါရဲ့ဟုတ်